โอ้แล้วเขาได้ไงเมียเดียวตีอย่างไรมาล่ะมาเลยมาตีอย่างอาวาปีอ๋อยังไม่ดูเลยอะโฮมาง่ารู้ไอ้ยังยูจ้าเลยรู้เจ้ากงจ้าพี่เฮ้ยง่ารู้เนี่ยก็ยูนี่นะเลยเจ้ากงจ้าพี่มาคอมเมนต์นี่ง่าไอ้ยังเสียดายไหมอาวาปีมิงลาบ้องเนี่ยสินค้ายังจะวัดอีกครั้งเนี่ยมิงลาบ้าคือตลอดว่าเรามาชิเลสุดแล้วอารมณ์ว่าโควิดเนี่ยเองเนี่ยมาไว้ stay home สุดแล้ว stay home เนี่ยเนี่ยเลยมาเปลี่ยนอย่างสบายมาดูดาวเชียว streaming เลยบ่เนาะ game streaming เลยเลยชิเมียพี่จ้าแล้ว fan คิดได้ streaming เลยบ่เนาะอารมณ์ streaming เลยลุ้นคิดได้ป่ะเลยครับฉันว่าเป็นเรื่องก็ทราบอยู่แล้ว streaming จ้าเลยสุดตีจ้าเปลี่ยนมาสุดเองงาเวล่ะบ่ลิติติจะติชาเปียวๆล่ะเออดีจ้ะเหรอดีปีเกเร2019ดีซิมา20ရက်เนี่ยมาดีสตรีมมิ่งโหซะหลุดอ่ะสตรีมมิ่งซะเหรอดีซิมา20บ่ไอ้มาซะหลุดอ่ะเราปฐมาอู้ซงตีได้จ้ะเออเนาะปฐมาอู้ซงซะสตรีมผิดตาတော့เบเกมเนี่ยโหลติจะไม่ရှိกูเรียนแน่ซ่อนနေจ้ะ PUBG โหโมบายเลเจนด์ปีจ้ะတော့ไอ้โหล PC เกมนี่บาเลยบ่เนาะอะห่าลีเนี่ยเว้ยซะပြီးสตรีมผิดตางาปริตัตติฉิเลยโหลดูๆပြောပြီးတော့ခါတို့ဒီ stream ကိုနောက်ဆက်လိုက်ကြမယ်เนาะအော်ဒါတွေလောက်လုပ်ပေးလိုက်ပါเนาะပြည်သက်ကိုချစ်လို့ပြော1 2 3ချစ်တယ်1 2 3ဆိုရင်တူတူပြောမယ်ပြောငါငါတခါတခါတေခေါ်ပြောဟုတ်ပြန်ပြောပြည်သက်တွေချစ်တယ် I love you too နင်ပြောရမို့သူကတိတ်မပေါ့ကျွန်တော်ပြည်သက်တွေချစ်တယ် I love you ဘယ်လိုတော့ကြတမီမဟုတ်ဘူးသဘောပေါက်လားတော့ကြတမီချွတ်ချွတ်လေးเนาะဝတ်မူးဝီမုံတော့ကြတာเนาะတတဲ့စတာဝတ်တော့ဝတ်တော့သဘောပေါက်လားပါလေရောက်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 ပါရောက်လို့အဲကျွန်တော်တို့ကကြတော့ဟိုကိုကြောင့်သူများပြောရရင်ပြောတယ်လीအဲကြောင့်လို့အရင်တော့ကလည်းအဲအွန်လိုင်းမှာဟာတာဗီဒီယိုကလစ်တွေတင်တယ်နောက်ကြတော့လည်းအပြင်ပွဲတွေမှာလိုက်ပြီးတော့အဲ့လိုမျိုးဟိုပျော်ဖို့ကောင်းတဲ့ဂိမ်းတွေလိုက်ဆော်တာဘာညာပွဲတွေလုပ်တယ်အခုကိုရိုနာကာလပေါ့နော်အဲအပြင်မှာပွဲတွေလုပ်လို့မရအောင်ဆိုတော့ကျွန်တော်ကစထရီမင်းဘက်ကိုသွားတယ်အဲဂိမ်းကတော့နှစ်ယောက်လုံးအရင်တော့ကအတူတူဆော့ကြတာပါဒါပေမဲ့အခုကတော့ဂိမ်းနဲ့အတူပျော်ဖို့ကောင်းတာတွေလုပ်တယ်ပေါ့โอ้เนี่ยเอาไอ้หนองจ่าดาก็တော့ဘယ်နှစ်နှစ်ရှိလဲဆိုတော့9နှစ်ရှိပေါ့เนาะ9နှစ်ရှိပြီးတော့အဓိကဘယ်လိုဆိုတော့ไอ้หนองမကြခင်เนี่ยလုပ်ငန်းอ่ะဒီအဓိကဖြော်ပြရဲ့လုပ်ငန်းအတူတူလုပ်တာဆိုတော့အဓိကအဲ့မှာပဲနှစ်ယောက်ကအဲ့ဒီမှာနှစ်ယောက်တယောက်တယောက် complicity တွေ깟တာပေါ့เนาะအဲ့တော့ဗါလဲ funny video ရိုက်လဲနှစ်ယောက်တူတူပဲအပြင်မှာအပြင် event နေမှာ MC လုပ်လဲနှစ်ယောက်တူတူပဲဒီ streaming ကြတော့လဲရှင်းပြောလို့ရှိရင် game ကတော့ तू อ่ะပို့တာတယ်ကွာအမကတော့ main ကလေးလေးဖြစ်တော့လေ game ကိုအဲ့လောက်ကြီးထိအားရပါးရမစော့နိုင်ဘူးဒါပေမဲ့အာသူလိုတော့လေကိုက support လုပ်ကြတာပဲဆိုတော့လေအဲ supporting လုပ်ရေးလုံနေတဲ့ဒီ entertainment မှာနှစ်ယောက်အတူတူပဲတောက်လျှောက်သွားပြစ်တာပေါ့အဲ့ဒါကြီးတာသူတို့အပိုင်းကျွန်တော်တို့အတီလုပ်နေတာအခုဆိုကျွန်တော်ကိုကျွန်တော်လည်းအရန်ချောတယ်ပဲထင်တာမဲတယ်ပြောတယ်အဲ့ဒီမဲတဲ့ကိစ္စကျွန်တော်ပြောမှာတော့အခုရိုက်တာရိုက်တော့ကျွန်တော်ပြီးအသားပြန်ဖြူပေးပြန်ဖြူပေးပြန်ဖြူပေးလို့ကအဲ့ page အောက်မှာကျွန်တော်ကိုယ်တိုင် comment တွေလာရေးမှသလားအဲ့တော့ကျွန်တော်တို့အသားလေးပြောလို့ပြန်တော့ကိုရီးယားကတော့အတီလောက်တာပါပဲဟုတ်လားအတီပဲကျွန်တော်တို့အတီပဲလောက်တာကြီးလားသူတို့ကသူတို့ကြီးနေကြတာဗာကြီးလို့ကြီးနေကြမှလည်းမသိဘူးဟောရပြီလေရပြီလားခက်ခဲအဲ့ဒါပြောချင်တယ်နော်ပြောပါလားအဲ့ဒါပါပဲကိုယ်ဟုတ်ဘူးလေဟောဘုံစပြောမှာအဲ့ဒါဘာခက်ခဲလဲဘာလဲဆိုတော့ကျွန်တော်တို့ပစ္စည်းတွေမစုံနေတာပေါ့အခုလူငယ်တွေအခုနောက်ပိုင်းတခခုလုတော့မယ်ဆိုရင်အဟိုကမရှိလို့မလုပ်ပါဘူးဒီဟာမရှိလို့မလုပ်ပါဘူးအဲ့လိုမလုပ်ပါနဲ့ကျွန်တော်တို့ string ကိုစပြီးတော့အားပေးခဲ့ကြတဲ့လူတွေအကုန်သိပါတယ်ကျွန်တော်တို့မှာ nugget လည်းမရှိပါဘူးထိုင်ကုန်လည်းမရှိပါဘူးဘာမှမရှိပါဘူးကျွန်တော်ဟို PC လည်းမရှိပါဘူးကျွန်တော် laptop လေးနဲ့အဲ့လိုမျိုးပေါ့နော်ကို့မှာလုံရင်းထဲမှာတခခုတက်နိုင်ရင်တခခုဖြည့်နှစ်ခုတက်နိုင်ရင်နှစ်ခုဖြည့်ချင်းသွားပေါ့နော်သူကရှိတော့မှလုံးဝမမဟုတ်ဘူးလုံးနေနေတော့သူရှိလာလိမ့်မယ်ဥပမာဗျာကျွန်တော်တို့နှစ်ယောက်ခလေးရှိလို့ယူကြတာမဟုတ်ဘူးမဟုတ်လေယူပြီးတော့မှခလေးရလာတဲ့သဘောမျိုးပဲအဲအဲ့ဒီသဘောမျိုးပဲအကူရဲ့မဟုတ်လေအဲ့ဒါကြောင့်အရေးရှိလို့ဟိုကဥမာကွာဟိုအမတို့ဒီ funny video ရိုက်တုန်းကဆိုလို့ရှိရင်အမတို့ကကင်မရာတွေပါလည်းမရှိဘူးကို့မှာရှိရဲ့ Android phone လေးနဲ့ပဲ Android phone တော့မှသူများကလည်းလို့ခက်ကောက်ကောက်မဟုတ်ဘူး Android phone နဲ့အရင်စတယ်အဲ့လိုမျိုးပဲ MC လုပ်ငန်းဆိုလို့ရှိရင်အဲ့လိုပွဲအသေးလေးတွေအရင်စတယ်ဒီ streaming ဆိုလို့ရှိရင်အမတို့မှာရှိရဲ့ laptop လေးရပဲအမတို့အရင်စတာ gaming chair နဲ့ jet တွေနော် earphone တွေဘာမှမရှိသေးဘူးဆိုတော့ဟိုလှုပ်ချင်တဲ့စိတ်ကသာအဓိကကွာဆိုတော့အကုန်လုံးအဲ့ဒီကနေပဲစအတိတ်ကနေစရတာပေါ့အဓိကကတော့ကျွန်တော်ရဲ့အဓိကကတော့ဟိုအချက်မရှိရပါဘူးဘာလို့လဲအကုန်စဉ်းစားကြည့်လေကိုကသူများလိုမှဂိမ်းမှမဆော့တယ်လားမဆော့တယ်လို့ကိုကနုတယ်လို့ပြောရနုတယ်ဗောတယ်မလားသူကအဲ့ဒါကြီးဝန်ခံရမှာဗောတယ်ဗာသွားရှက်နေလို့ရမလားဟိုကိုတွေကသူများလိုမျိုးဟိုကောင်မလေးလိုမျိုးရုံမှမချောတာမချောတော့မချောဘူးလားကြောတော့လေပတ်တယ်မလားဝန်ခံရမှာပဲတဲ့မချောပါဘူးအဲ့ကျွန်တော်ကတော့အဲ့လိုမျိုးအချက်မရှိခြင်းနဲ့ပဲဘဝကြီးကိုတိဆောက်ရတယ်ကိုရဲ့သိလားအဲ့ဒါပါပဲတိတိတတ်တတ်ဖြစ်အိမ်မှာပြောတာနဲ့တည်တည်တံ့ဖြစ်နေဆုံးအပေါ်ပြောင်းနေဟုတ်လား
Tại cái đó, bố bảo ở đi cái đó, cho nó đối với xây nhà xây nhà, đối với biểu đề trên này xây nhà xây nhà, cho mọi nó, à cho mọi cho nó là ba bếp trên này, cô cháu tụi nhà biểu hành trên này đấy mọi. Lúc đi biểu lô lô quá, mà rồi biểu xây trên này đi cái. Tên lên lên đó. Tên lên lên đó. Phải mấy cái này cái gì là? Ai suy mà đi về đi, xem mấy cái mà trả lại, chắc chắn là cao tiền phải bị rồi, cô tụi nhà đấy mấy người ta đi lấy số gì đâu là nó. À là mua ngã con lô gì đấy, cho nó có mà vẫn đi đánh tiền đấy. Đã cho rồi cho nó biểu hành nó. Cho nó mà sắc kim mới xí là mà hổ, soi tì đất à, tì đất đấy rồi cho nó à, anh ấy nào khăn đất đấy, tì đất bà đấy luôn biểu hiện, cô tì quá luôn chả luôn biểu hiện mấy rồi, chín đất à, lười sao đúng giờ sao đúng giờ mà biểu, ba pì à, à lười bà khăm nhá, tì đất bà đi khi rồi tì đất bà là sao mất xích liệu gì bây à, chín nhà bị kinh liệu, chín nhà bị kinh liệu bà, nhà bị kinh liệu bà, ở đây khai đấy cho nó biểu hiện nào xí bà, ai bây giờ điều, để chú cho này cho nó rồi video này mà chỉ vừa về phía phía, à ta video này mà chỉ vừa về phía phía đám mà hổ. ดิว่าตลอดอยู่ล่ะดูอาชีพเนี่ยได้ดุขึ้นเนาะจนเราหาตาวิดีโอนี่มาจี้ฟูดาเว้ยเพียบๆเกมว่าตนะว่าเราเกมนี่มาจี้ดาเว้ยเพียบๆจนเราเนี่ยมาตีแกอูสูยอกูเนี่ยสาไปตะคาได้มาทาไปว่าจนเราเนี่ยตุยาติ้งลูกขอว่าได้ดาตะเต้ลูกขอว่าได้ตะเต้อีว่าเนาะอ๋อ Facebook page เนี่ยไปย่าเนาะอังกฤษหลุยได้ทาว่าได้ตุยาติ้งแอนตะเต้หลุยได้ทาว่าได้ไอ้นี่มาลาวิงญาโกนายได้โอ้จนเราเนี่ยเปียวพวกกองเนี่ยสตรีมนี่ลาจี้ได้ว่าเกมหน้าเลยมาไม่เข้าบ่าวดีกว่าเกมหน้าไม่เลยเลยได้ลาคุยเลยอ่ะได้ลาคุยอ่ะ จนเราหลานจี้จ๋าเราโมโหจนเราหลานจี้จ๋าเออเปียวจริงลาลาแก้จ๋าว่ะลูก